မင်္ဂလာပါကျွန်တော်တို့ပုံမှန်သုံးနေကြဒီ1000 2000စာကျွန်တော်တို့ Facebook ကပြတယ်လို့ပေါ့နော်1000 1K 2000 2K ဒီလိုပုံစံမျိုး unit လေးဖြစ် unit လေးနဲ့သုံးနေတယ်ဆိုရင်ကျွန်တော်တို့ပြောင်းလို့ရတဲ့နေတယ်လေးပြောပြပေးသွားပါမယ်အခုဆိုပါစို့ကျွန်တော်တို့ဒီ unit ထဲမှာဆိုရင်ဘာတွေပါလဲဆိုရင်ဟိုဒီ euro တို့ pound တို့ပြီးသွားရင် dollar တို့ဒါလေးပါတယ်เนาะအဲ့တော့ဒီဟာလေးမဟုတ်ပဲတီးတန့်ပေါ့เนาะကျွန်တော်တို့1000ဆိုတာနဲ့ 1K ဆိုပြီးတော့တီးတန့် customer unit လေးတီးတန့်ပြန်တက်ခြင်းနဲ့ဆိုရင်ဘာလုပ်ပေးရလဲဆိုရင် number format လေးထဲမှာ custom ပြန်သွားရေးလို့ရပါတယ်အဲ့တော့ဒီမှာရေးထားတာလေးတွေကိုအကုန်လုံးဆက်လက်လေးပြလိုက်မယ်ပြီးသွားရင်ကျွန်တော်ပြောင်းခြင်းတဲ့နေရာပေါ့နော်ပြောင်းခြင်းတဲ့နေရာလေးအကုန်လုံးဆက်လက်လေးပြပြီးသွားရင် number format တွေကိုသွား custom ကိုသွားပါမယ်အဲ့တော့ဘာလေးရေးပြရမလဲဆိုရင်ね0.0 sorry မြန်မာလာဖြစ်နေ0.0အဲ့တော့0.0ဆိုတာကကျွန်တော်တို့ဟို100ထက်1000ထက်ကျော်တယ်ဆို1500ဆိုရင် 1.5K ဆိုတဲ့ပုံစံမျိုးဖြစ်အောင်လို့နော်ပြီးသွားရင်ကောမာတခုလေးခံခဲ့လိုက်မယ်နော်ကောမာတခုလေးခံအဲ့ဒီကောမာလေးကဘာအတွက်လဲဆိုရင်ကျွန်တော်ဒီဟာလေးကိုကိုစားပြူတာပါဒီနန်းလေးကိုကိုစားပြူတယ်သူရဲ့ရှေ့မှာရှိတာလေးကိုယူမယ်ဆိုတဲ့ပုံစံမျိုးပါဒါဆိုရင်ကျွန်တော်ဒီနောက်ကဟာလေးအကုန်လုံးဖြတ်ပစ်လိုက်မယ်ဖြတ်ပစ်ပြီးတော့ဘာနဲ့စားထိုးမလဲဆိုရင် space k double quote လေးခံနော် k ဆိုပြီးတော့စားထိုးလိုက်ပါမယ်နော်ဒါလေးရေးလိုက်မယ်ရေးပြီးသွားရင် okay လို့ပြလိုက်ဒါဆိုဒီမှာ 1.0k 10k 10.0k 100k ဆိုပြီးဖြစ်သွားတယ်ဒီကလေးနောက်မှာ0မလိုချင်ဘူးဆိုရင်ဒီမှာရေးခဲ့တဲ့0လေးကိုပြန်ပြီးတော့ဖြုတ်လိုက်ဒါဆိုရပြီเนาะ0လေးကိုပြန်ဖြုတ်လိုက်မယ်ပြီးသွားရင် okay လို့ပြလိုက်မယ်ဒါဆို 1k 10k 100k ဒါပေမဲ့ဂျားစိုက်ရေးရဆိုရင်တော့မပေါ်တော့ဘူးเนาะ150လို့ရေးလိုက်တယ်ဆိုရင် sorry 1500လို့ရေးလိုက်တယ်ဆိုရင်လည်းဒါနီးစပ်ဆုံးသူက 2k လို့ပြောင်းသွားမယ်မဟုတ်ဘူးတိတိကျကျလိုချင်တယ်ဆိုရင်ခုနနေရာလေးမှာပဲပြန်ပြီးတော့ .0 ဆိုတာလေးပြန်ခံပြီးတော့ရင် okay လို့ပြလိုက်ဒါဆို 1.5k ဒီမှာ1000ဆိုရင်ရော1000ဆိုရင် 10k 1000နဲ့5000ဆိုရင် 1000 နဲ့5000ဆိုရင် 50k ဒီလိုပုံစံမျိုးဖြစ်သွားပါပြီအဲ့တော့ဒီကလေးကိုကဒီ k အနေနဲ့ပြပြီးတော့သုံးကျင်နေဆိုရင်ဒီနည်းလမ်းလေးသုံးလို့ရတယ်အဲ့တော့ million ဆိုရင်လည်းရတယ်เนาะအခု10000 1000 1000 3000 million ဆိုရင်ညတော့ comma လေးနှစ်ခုပါလောက်ကောမာလေးနှစ်ခုပါသွားပြီ။ဒါဆိုရင် number format တွေကိုသွား custom ဆိုတဲ့တွေကိုသွားပြီးသွားရင် 0.0 ပြီးသွားရင်ကောမာလေးနှစ်ခုခံပေးပါဒီနေရာလေးမှာเนาะ။ပြီးသွားရင်အဲ့မှာ m ဆိုပြီးတော့ထားပြီး million သုံးပါမယ်။ပြီးသွားရင် okay လို့ပြလိုက်။ဒါဆိုရင် 1.0 million ဆိုတာဖြစ်သွားပြီ။ခုဒီမှာ2ခု10000 1000 1000 3000โอเคဒါဆိုရရင်2 million ဆိုတာလေးဖြစ်သွားပါလိမ့်မယ်အဲ့တော့ k ရို million တော့ဒီတိုင်းဒီ unit လေးအသုံးခြင်းနဲ့ဆိုရင်ဒီနည်းလမ်းတိုင်းစမ်းကြည့်လို့ရပါတယ်အဲ့တော့လွှဲရင်သုံးပါเนาะအဲ့တော့အဆင်ပြေလောက်မလို့တော့ထင်ပါတယ်အဆင်ပြေပါစေခင်ဗျာ